အားလုံးမင်္ဂလာပါဒီနေ့ဦးစင်းတင်မဲ့အိတ်သေးသင်ခန်းစာကတော့ဒီရိုင်းနယ်ထဲနဲ့ရှိတယ်အများကြီးယူထားတဲ့သင်ခန်းစာပါအရင်ဆုံး file မှာတစ်ချက်နေပါပြီးရင် option မှာနေပါ include this many sheet ဆိုတဲ့စာကြောင်းရဲ့နောက်ကပေါက်ထဲမှာကိုလိုချင်တဲ့လောက်ရိုက်တယ်ပါဦးစင်းကတော့30လို့ရိုက်ထည့်လိုက်ပါမယ်ပြီးရင် OK မှာနေပါကိုလက်ရှိသုံးနေတဲ့ file ကိုပိတ်ဖို့အတွက် Ctrl W ကိုနှိပ်ပါဒီအိတ်သေးကနေပြီးတော့အပြီးထွက်ဖို့အတွက် Order F4 ကိုနှိပ်ပါအိတ်သေးကိုပြန်ဖွင့်ဖို့အတွက် Windows key နဲ့ R ကိုနှိပ်ပါ Run ပေါက်ထဲမှာအိတ်သေးလို့ရိုက်တယ်ပါပြီးရင် Enter ကိုနှိပ်ပါဒါဆိုလို့ရှိရင်အစောနာယူထားတဲ့ရှိတယ်ဒီရောက်မှရောက်နေပါပြီဒီမှာဆိုလို့ရှိရင်အစောနာယူခဲ့တဲ့ရှိ10ခုလုံးအခုဒီမှာအောက်မှာရောက်နေပါပြီဒီလောက်ဆိုတော့အားလုံးနားလည်မယ်လို့ထင်ပါတယ်